ကခဲရတော့အမီးပြတ်တာပေါ့အမီးပြတ်တော့ကျွန်တော်ကြောင်းအောင်ဒီမီးစရီပဲလှုပ်နေတော့လှုပ်တော့ရတာအခုချိန်ကဆိုရင်အစိုးရဒီမှာဆီယာဆောင်ဝဲပဲဖြစ်ဆိုပြီးဆောင်ကြည့်တာလေတံခါးတော်ရဲ့ဒီလိုပဲဒီလိုလေးပဲဖြစ်ပါလေရှင်ခုပြင်းလာတဲ့ယာစီမှာဆီယာတော်တွေဆောင်ပြင်ပါဆိုရင်ဆီယာတော်တွေရဲ့ဘုဒ္ဓဘုရားမို့လို့ယာစီကလူကလည်းအေးပြီးတော့ဘယံကိုအင်းညာတရားလာတယ်ပေါ့နော်အဲ့ဒီမိနစ်ကိုဖြစ်ရပါလေဖြစ်ပါလေရှင်ပုံမှန်ချင်းဆိုစင်ရဒီလိုကအရန်ပူတယ်ဗျာအဒီလိုနဲ့မှမိုးလေးအေးရဆရာတော့အေးချမ်းတယ်ကျမအမနည်းနည်းလေးမိုးပေါက်ကကြတော့တတိလေးဖြစ်သွားတာအေးတော့အေးချမ်းပါလေဖြစ်ရတာကျမဗျာဟုတ်ပါတယ်ကျမအားလုံးအေးချမ်းပါလေကျမဗျာစစ်စစ်ကျမလည်းဗျာစကိုင်းရင်တမိုင်းတစ်ခေတ်ကိုတို့တဲ့ညစ်ဖို့ပညာပြေဝနှလုံးလာသည်ညိုဆက်တစ်တို့ဝန်တာညီညာ냐ထမ်းရကြကား